အဲဇပပကပေးရဇလန်အဇညုံနဲ့ဒရိုက်တာကမရေးရတာဒီကလည်းမမီးအောင်မောင်းမေးတယ်ညီမဇညုံကဘလူးအမ်လေးကိုမေးတဲ့ခါမှာအမအရင်ဆုံးပြောတယ်အမီဘလူးဇလန်မျိုးလဲဇလန်အစင်းကိုရင်ပေးပါဒါဆိုတော့ဇညုံရေးတဲ့ခါမှာမတော်ဟိုဇညုံစီရီတောင်းတောင်တိုက်ပင်တူတချို့ကကြတော့အချစ်ကားရေးတဲ့ဇညုံစီရီတချို့ကကြဆက်စပန်တန်တယ်တချို့ကတရေကားတန်တယ်တချို့ကကြတော့တကယ်မိသားစုနဲ့ပတ်သက်တဲ့တရုပ်ပေါ်တန်တယ်ဆိုတော့ဘယ်ဇညုံစီရီအမ်လေးဆိုတော့ဇက်ပေါ်မှုတည်းဆိုတော့ချစ်တဲ့ခါမှာဇက်ကသူကဟိုနိုင်ငံရေးအခြေခံတဲ့ဇက်ဖြစ်တယ်ဟာဒါဆိုရင်တော့ကျမကိုရင်ကြီးကအတင်းတော်ဆုံးပဲမဟုတ်ဒီဇက်ကားဒီဟိုဇက်ကလုံးနေရာစစိတ်ကူးရင်ဆိုတာတဲ့လက်တွေ့ဆန်တော့အခြေအနေနဲ့ပဲလုံးတည်နေတဲ့ထင်းကြောင့်မို့ဇန်ညို့အမကိုရင်ကြီးဖြစ်ခဲ့တာဒါနဲ့မှပဲ16ရက်နေ့ကိုမဟုတ်ဂျပန်သွားမယ်။အဲလေးလာတဲ့ကာလ10ရက်လောက်ကြာမယ်ပေါ့နော်။အဲပြီးတော့မှရိုက်ကူးရေးတွေစမယ်ပေါ့။အဲနောက်ဂျပန်နေပြီးတော့မတို့6လပိုင်း12ရက်နေ့မာပြီပြန်လာမယ်။ပြီးတော့မာပြီမှာကြတော့10ရက်လောက်ဟာပြီးတော့မှ10အဲ6လပိုင်းလောက်ကုန်ငန်းကြောင်မှာပေါ့။မတို့ထင်ရှားရှင်းတယ်။တဝက်စီပေါ့။ဂျပန်တဝက်မြန်မာတဝက်ပေါ့။စစချင်းကတော့ဂျပန်ပေါ့ပြီးတော့မြန်မာပေါ့။သူဂျပန်နိုင်ငံမှာလည်းပြမယ်။နောက်တစ်ကွာလုံးလည်းပြမယ်။အဲအဲ့လိုသူနိုင်ငံတကာထိုးပေါက်ဖို့တော့ကိုပြမယ်ဆိုတော့達成がもうてやろうな。てらばば。ユーシン監督はじめこの映画制作の関係者の皆様方。山田の事情を受け入れていな。あ、今たん顔文で、その達成方を表彰してばね。なあ、ごぞ文字を古伝られ、玉地古、ジャパン玉地古伝られ、ちょろの年々こう文字を読むで古伝られ、ほう、でけここ、ちちい布番もいせちゃれ雑貨あせてて。ပညာဖန်တီးမှုတစ်ခုအနေနဲ့ရောအာဒီခနိုင်ငံချစ်ချီဇကာအနေနဲ့ရောဟိုပေါ့နော်ဟိုခံစားချက်ကတော့ကဲအာဟိုဝမ်းသာပါတယ်အာဒီကောက်ပြည့်ရက်ကဟို professional form လေးပေါ့ပါဒီဇာတိကြီးဆိုတဲ့ဇကာဂျပန်မြန်မာချစ်ချီဇကာလို့ကျွန်တော်သိရပါတယ်ဟိုကဆက်လာပြီးလို့ရှိတယ်ကျွန်တော်ပြန်နေပြီးတော့မြန်မာပြန်ရောက်လာပြီးတော့ဟာဘာလို့ဒီအလုံးနဲ့ပြောင်းသွားရရှင်တဲ့ live show ပိုင်းရရှိရဆို live show ပြီးသွားလို့ရှင်တေချာအိမ်မှာကိုယ်ခန်းထဲမှာအောင်းပြီးတော့ဒီ script လေးကိုပြန်ပြီးတော့တေချာလေးဖတ်ပြီးတော့ဒီမှာကျွန်တော်စဉ်းစားမယ်လို့ကျွန်တော်စိတ်ကူးနေတာပါစဉ်းစားတာအဲဒါပေမဲ့ဒီလိုနေရာမှာဒီလိုခွင့်ရရတဲ့အတွက်ကျွန်တော်အများကြီးကိုယ်ယူနေပါတယ်အဲ my country my home ဟုတ်ကဲ့ပါကျွန်တော်တို့ဟိုဂျပန်မှာငွေကြေးတိုင်းကြီးနေပြီးတော့ကြီးလာတဲ့အခါကျတော့ဂျပန်စိတ်လေးနည်းနည်းဖြစ်နေတာပေါ့နော်အဲ့လိုဂျပန် culture နဲ့ယဉ်နီးနေတဲ့ဟိုကောင်မလေးဖြစ်နေတာပေါ့ဟုတ်ဂျပန်နိုင်ငံမှာရှိရတကယ်ဟိုအထင်ကြီးလာပိုက်နေရာတွေပါတယ်လို့ဗမာလူမျိုးတွေတကယ်နေထိုင်တဲ့ဒီတာကနာနိုဘာဘာဆိုရက်ွက်ကိုမှတော့အဓိကအခြေတည်ရိုက်မှာပါအဲဒီဇာကပေါ်နေမိသားစုတွေဒီတာကနာနိုဘာဘာဆိုတဲ့ဒီရက်ွက်မှာသမင်းဆိုင်ဖွင့်ထားသောဗမာမိသားစုတွေပေါ့ဆိုတော့ဒါဂျပန်ဘက်က location ပေါ့နော်မြန်မာဘက်က location ကြတော့ညီမတို့ဒီရန်ကုန်မြို့ပါမယ်ပြည်မြို့တော်ခမ်းမရှိပါမယ်အဲပြီးတော့ရွှေဘုံဖျားကြီးပါမယ်နောက်ကအင်းလေးရှမ်းပြည်နယ်အင်းလေးပေါ့အဲဒီရဲ့ပေါ်နေတဲ့အပေါ်မှာအားလုံးဒီသူငယ်ကောင်းချင်းအကြအားလုံးကိုပြည့်စုံစေပါတယ်ပူပေါင်းပြောမှာဆောင်ရတာဖြစ်ပါတယ်အခုလိုမျိုးလဲဒီရုပ်ရှင်ကြီးကိုလူငယ်တယောက်ရဲ့ဘဝဟလာဖတ်ခင်တယောက်ရဲ့ဘဝအာလူငယ်ចောင်းသားလေးတွေရဲ့ဘဝဒီဥစ္စာတွေအများကြီးကိုအကုန်လုံးပေါင်းစည်းထားပြီးတော့မှ drama ကောအချစ်ကောဟိုပေါ့နော် lifestyle ကောအကုန်ပါပါတယ်ဒီဇာတ်ကားလေးကတော့လူတွေရဲ့အသေးနှလုံးထဲမှာတကယ်ကြံ့ရင်းခဲ့မဲ့ဇာတိမြေဆိုတဲ့အတိုင်းပဲပေါ့နော်ဇာတိမြေအသေးနှလုံးတစ်ခုဖြစ်လာမှာပါဘယ်ရခွင့်ရတဲ့အတွက်ကြောင့်ကျွန်တော်ရန်ဘုံအကုန်ပြုပါတယ်ပြီးတော့ကျွန်တော်ရဲ့လက်ဝတ်ဆရာဖြစ်တဲ့မကြည့်ရတဲ့ဆက်ကန်လာရဲ့အဒီမီကန်လာအဒီမီကိုလည်းကျေးဇူးများတင်ပါတယ်ရှင်အားပေးဖို့အတွက်ကျွန်တော်တို့ကမြေတားရက်ခံဖို့ဘယ်လိုကျွန်တော်ရှိလို့ကျွန်တော်ကလေ့စားပါတယ်ခင်ဗျာအဲဒါကြောင့်အခုဒီအောင်ကြည့်နေတဲ့ပရိသတ်များအားလုံးဒီရုပ်ရှင်လေးကိုအားပေးဖို့အတွက်ကျွန်တော်မြေတားရက်ခံပါတယ်နိုင်ငံရေးကိုဖျက်ဆီးခဲ့တဲ့အဲလူတယောက်အနေနဲ့ဟိုပြောမယ်ဆိုရင်ကိုတိတလောက်ပေါ့နော်အဲတိတလောက်လေးနဲ့ဒီအမှုပညာသမားတယောက်အနေနဲ့ရောဒီလိုဇာကားမျိုးကိုရိုက်ကူးခွင့်ရတာဟိုပြောမလဲခြေနဲ့ဆရာလည်းကောင်းတယ်ဂုံဆရာလည်းကောင်းတယ်နောက်တစ်ခုကအမှုပညာသမားတယောက်အနေနဲ့ငါတိုင်းပြည်ပေါ်ငါတာဝန်ကြီးလို့လည်းခံစားရပါတယ်
ဆိုတော့အမတို့ကတော့ဟိုတန်ဖိုးမချနိုင်တဲ့စကားကောင်းတော့ဖြစ်ပါတယ်